မင်္ဂလာပါဖောကောက်ပေးချင်တာပြန်လည်းကြိုဆိုလိုက်ပါတယ်ဒီနေ့ကြွားပြန်ကြောင်းရတော့ကျွန်တော်လစ်တာနေတဲ့ website တွေပါကောင်း website တွေပါနံပါတ်1ကတော့ Barbers ပါ Barbers ကတော့အမြဲတစေကြီးဖြစ်တဲ့ကောင်း website တစ်ခုပါလူကြီးမင်းတို့အနေနဲ့ Barbers ကိုကြည့်ခြင်းနဲ့ဒီ website ဝင်ကြည့်ပါဒီမှာ Barbers ကားမျိုးစုံပါပါတယ် Barbers ကထုတ်သမားကားအကုန်လုံးဒီထဲမှာအကုန်ရှိတယ်ဒီထဲမှာကားကိုလည်းဘယ်လိုမှားမလဲဆိုတာလည်းပါတယ်နောက်တဲ့ website တစ်ခုကတော့ကျွန်တော်ရဲ့ favorite item ဖြစ်တဲ့ကျွန်တော်တိုက်ဆုံးလို့ပြောလို့ရတယ် Albina Edition ကပါဒီ Albina Edition ကတော့ BMW တစ်ခုလည်းပဲထုတ်ပြပါတယ်ဒီထဲမှာ BMW 7 Series 5 Series ဒီကားတွေကတော့ LED Edition ရပါတယ်ဒါဟာသူ့ရဲ့ tuning detailing အကုန်လုံးကိုရေးထားပါတယ်အာလူကြီးမင်းတို့ဘယ်လိုလဲနော်ဝက်ဘ်ဆိုက်တစ်ခုပါဒါသူ official website ပါအဲဗီနာလေးရေးထားလိုက်ပါဗီနာ edition ကားတွေပေါ်လာပါလိမ့်မယ်ဒါအဲဗီနာ B5 GT ပါ20လက်မှာ line မှာတက်ထားပါလေဒါ color item นี่ပါ Albina Edition ဆိုရင်ကျွန်တော်ဆိုရင်လည်းဒီ Albina Edition ကို color လုပ်ဖို့အတွက်ဆက်ရပါနောက်ထပ်ကား website တစ်ခုကတော့ YouTuber Drive ရဲ့ Car and Base ဆိုတဲ့ option ကိုဆက်ရှိပါတယ်ဒီထဲမှာကိုပြည်နေတဲ့ကားတွေကိုတိတ်မြင်ပြီးတဲ့ကားတွေဒီထဲမှာတွားကြည့်ပြီးတော့ဒီမှာလေ့လာရပါတယ်ဒါသူရဲ့ Car and Base official website ပါသူလည်းသူ YouTube channel မှာအမြဲတမ်းပြောပါတယ်ဒါသူရဲ့ official website ပါဒီမှာကားတော်များရှိပါတယ်ဒါတော့ Car and Base website ကတော့ဒါ California မှာရှိပါပါနောက်တော့ကားနဲ့ပတ်သက်တဲ့သတင်းတွေကားပဲကွန်မြူနီထုတ်နေပြီဒီကားကဘာမျိုးစားဖြစ်နေပြီဆိုတဲ့အရင်ကြည့်ဖို့တဲ့ကားပဲဆိုတာကျွန်တော်ရှိခဲ့တဲ့အရင်တက်ပလက်ဒီမှာလုံးက application ကို download ဆိုပြီးထည့်ထားပါတယ်ဒီ application ကတော့ဒါကတော့ကားပဲဆိုခေါ်တယ်ဒီထဲမှာကားချန်နယ်ကားနဲ့ပတ်သက်တဲ့ news တွေအစ်စ်တွေအားကားသတင်းတွေအားပဲကားဘယ်လိုဖြစ်ပါလဲဆိုတဲ့စာတွေအကုန်လုံးရေးထားပါတယ်ဒီမင်းတို့အနေနဲ့ရောကြိုက်တဲ့ကားရှင်ပါဖြစ်ပါတယ်။နောက်ကွန်တက်တွေကြားလို့ရှိရင်ကား review တွေပြန်လာပါမယ်။ကား review တွေကြိုက်တဲ့ကားဘယ်ကားတော့ကြိုက်တယ်ဘယ်ကားတော့မကြိုက်ဘူး။ဘယ်ကားတော့မိုက်တယ်ဘယ်ကားမမိုက်ဘူး။ဒီမင်းတို့အနေနဲ့အောက်ကခင်းစားတဲ့ပြပါလေးရပါတယ်။ကျွတ်တင်ပြီးတော့ disclaimer လို့လုပ်ထားပါဒါကကား review တတ်တာပါ။ဒါကကျွန်တော်လေ့လာနေကား website တွေအကြောင်းကို sharing လုပ်ပြတာပါ။အားလုံးကျေးဇူးတင်ပါတယ်ညာ။ကျွန်တော်ဆုံးပြကြပါမယ်။